ိမစစ်စစ်တရားမဟုတ်ဘဲမိန်းကလေးတယောက်နဲ့အတူဆုံးနှိပါတယောက်ဖြစ်သွားတဲ့အတွက်ဖြစ်သွားတဲ့အတွက်ကြောင့်ပေါ့ဟိုဘယ်လိုပြောမလဲကွန်ဖရင့်ပိုင်းအနေနဲ့ဆိုရင်တော့ဒီထက်ပိုပြီးအများကြီးတော့ပို့ပြီးတော့အဲပိုပြီးကွန်ဖရင့်ရှိလာတယ်သွားလာတာလည်းပို့ဆင်ပြေလာတယ်အဓိကဟိုဒီ operation လုပ်လိုက်ခြင်းအဖြစ်တာညီမဒီနှုတ်ပညာလုပ်တယ်လည်းထမကပို့ပြီးတော့လုပ်နိုင်တယ်မတော်ထင်ပါတယ်ဟုတ်ကဲ့ရှင်ဟုတ်ဟိုမှာညီမ3ပတ်ကျော်လောက်တော့ကြာခဲ့မယ်ရှင်ဟုတ်ကဲ့ဟာဒီည20ကျော်လောက်ပေါ့ဟုတ်ကဲ့တက်တာပါတယ်အားလုံးလည်းအဆင်ပြေပါတယ်ဟိုကနာကျင်မှုကင်းပြီးတော့ပြီးသွားရဲဆိုတာဒါပရိသတ်တွေရဲ့ဟိုဆူတောင်းပေးရတဲ့ကြောင့်လည်းပါမှာပါအဲ့တော့ကြောင့်မို့ညီမအေးဆစေးနဲ့အခက်ခဲမရှိပြီးဆုံးသွားပါတယ်လို့ဟုတ်ကဲ့တနေ့ operation ကတော့ဘလို့ဖြစ်လောက်ဖြစ်ရောဘလို့ဆိုတော့ဒီဟိုတချို့ဆိုဒီညနာနဲ့ပတ်သက်ပြီးတော့ပြင်ဖို့ပြောကြရလေဒါညီမရဲ့အခက်ကိုချက်ကြရဘလို့ဆိုတော့ဒီညနာလူတယောက်မှာကဒီမိဘအမွေအဆက်လို့ပြောနိုင်တဲ့အရာကဒီမျက်နှာအပေါ်နော်ဟိုဥမာမျိုးလုံးလေးနေလဲဆိုအဖေနဲ့တူတာမျိုးဒီဒီနှာခေါင်းလေးနှာခေါင်းလေးနဲ့ဆိုအမေနဲ့တူတာမျိုးဒါကွန်မီဘာနဲ့ဒါဟိုဘယ်လိုပြောမလဲအတူဆုံးအပိုင်းလေးပေါ့ဒါမိဘအမွေလို့ပြောတယ်ညီမကတော့ဒီကွန်မီဘာရဲ့အမွေကိုတော့ဒီပြည့်ပြည့်ပြားလို့ဖြစ်မှာတော့မဟုတ်ဒါပေမဲ့လိုအပ်လာရင်တော့ပြည့်ပြည့်ပြားလို့ဖြစ်မှာဒါပေမဲ့ဟိုညီမစိတ်ခံစားချက်အရာဆိုတော့ပြည့်ပြည့်ပြားမပြောင်းလဲဖြစ်ဖို့တော့များပါလိမ့်ရှင်ဟုတ်ကဲ့ရှင်သာခွဲစိတ်ဖို့စစ်စစ်တော့မရှိဘူးဘလို့ဆိုတော့ဟိုဘယ်လိုပြောမလဲရှင်သာလာရင်သားလာနေရဆိုရင်သားအလောက်ပေါ်ရဝတ်စုံလေးဝတ်ဖြစ်နေအောင်ပါဆိုဟိုမရှိတော့လဲကောင်းပါလေလုံးလုံးချုံချုံပို့ပြီးတော့ဝတ်ဖြစ်သွားတာပေါ့ခေါ်ရင်သားမရှိတော့လဲဒီထက်ကပို့ပြီးလုံးလုံးချုံချုံလေးဝတ်ဖြစ်သွားမယ်အာဒါကျွန်တော်မရပါဘူးဟာလူစစ်စော်လဲဟိုမျိုးပြောင်းလဲနေရဆိုလေတတိယလွယ်နိုင်တော့ထပ်ထီတော့သူကမရှိဘူးရှင်ဟုတ်ကဲ့ဘလို့ဆိုဟိုတအိမ်တော့မပေါလေဟိုကလေးရချင်းမညာချင်းတော့ညီမအတွက်တော့တိတ်တော့ရင်မကြည့်ဘူးအတိကမိမတယောက်တည်းတူဖို့အတွက်ဆိုရင်ဒီကမိမတယောက်မှာကဒီဒီလိန်အင်းငါတွေနောက်ကျဒီရင်သားတွေကမိမတယောက်နဲ့တူစရာတော့မဟုတ်တော့ပဲအတိကမိခင်စိတ်ရှိမှသာဒီလူတယောက်ကမိမတယောက်နဲ့အတူဆုံးဖြစ်မှဖြစ်တဲ့အတွက်ကြောင့်ဒါညီမကတော့ဒီအိတ်ဒီကလေးရချင်းမရချင်းရင်သားရှိချင်းမရှိချင်းတော့ဟိုဘာမှပြောချင်ဘူးဒါပေမဲ့ညီမခွဲသူအဲ့လိုပြောကြလို့ချေပြောလိုက်ပါဘူးအဲ့ဆိုဘာလို့ခွဲစိတ်ကြလဲပေါ့ဒါပေမဲ့ကိုကတော့ဒီထက်ပို့ကိုဖရန့်ရှိချင်တဲ့အတွက်ကြောင့်ခွဲစိတ်လိုက်တယ်လက်ပါပဲရှင်ဟုတ်ကဲ့ရှင်ဟုတ်အခွဲလန်းဆိုတာကဒါကိုစူးစမ်းရင်စူးစမ်းသလောက်ပေါ့နော်ရတာရမှာပေါ့ဒါပေမဲ့အိုးဘယ်လိုပြောမလဲဒီထက်ပို့ပြီးအခွင့်အလမ်းအများကြီးပို့ရချင်တယ်ဒီနေရာတနေရာထဲမှာလည်းရပ်မနေချင်ဘူး။ဟာကိုဒီ interview channel အကြောင်းမှာဆိုလဲတာကိုဘလို့ပေါ့နော်။ဘာဖြစ်ချင်လဲပေါ့။ဟိုဒီမှာမင်းသမီးဖြစ်ဖြစ် model ဖြစ်ဖြစ်အဲ့လိုမျိုးအဲ့ဒီ line တစ်ခုကိုကိုပြောင်းချင်တဲ့အတွက်ကြောင့်မို့ဒီ operation ကိုလောဖြစ်လိုက်တာပါ။အဲ့အတွက်ကြောင့်လဲဒီထက်မကပို့ပြီးအခွင့်အရေးလည်းအများကြီးရလာမယ်လို့ထင်ပါတယ်။အတိကဟိုကိုကဟိုဒီစံပြချက်တစ်ခုချပြီးပြီဆိုရင်အဲ့စံပြချက်တစ်ခုကိုတော့ဟိုပြောင်းလို့ပို့ဆိုတော့ဒါအပိစက်မှုအနေနဲ့တော့ရှိနေပါပဲလေအဲ့အတွက်ကြောင့်မို့ဒီ operation ကိုလုပ်ဖြစ်တာပါအဲ့အတွက်လည်းတစ်ချက်ပို့ပြီးတော့ခင်ရအများကြီးရလာမယ်သူများနဲ့ရှင်တော့ကိုယ်ကလည်းပို့အားသာချက်ရှိတော့မယ်လို့ထင်ပါတယ်ရှင်ဟုတ်ကဲ့လက်ရှိလတ်တော်လာသမားလို့အားလုံးလက်ခံနေပါတယ်ဒါပေမဲ့ကျမကြီးတော့တိတ်တော့မကောင်းသေးဘူးမယ်ဒါပေမဲ့ဟိုကိုချစ်တဲ့သူတွေကိုယ့်ရဲ့ activity လေးစသမြောက်နေတဲ့သူတွေအတွက်ညီမအားတင်းပြီးတော့စသနေပါတယ်လို့ဟုတ်ကဲ့